ရုပ်ရှင်တရုတ်ဆောင်ဒရိုက်တာကိုပေါ့ရဲ့မတောင်းမီသောမူကားရေနှွေဦးတော်လည်းရုပ်ရှင်ကားကိုအမေရိကန်နိုင်ငံဆန်လီရန်တိုမြို့မှာယုံတင်ပြသခဲ့ရမှာတော့ယုံပြည့်ယုံရှင်လာရောက်အားပေးခဲ့ကြပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။မတောင်းမီသောမူကားရေရုပ်ရှင်ကို Free Burma Action Committee Northern California ရဲ့အစီအစဉ်နဲ့2020ခုနှစ်နိုဝင်ဘာလ13ရက်နေ့ကဆန်လီရန်တိုမြို့ပြည်သက်950ဆန် Historical Theater ရုပ်ရှင်ယုံကြီးမှာယုံပြည့်ယုံရှမ်းလာရောက်အားပေးခဲ့ကြတာပါ။ဒီနေ့အစီအစဉ်လေးကတော့ဒါကိုပေါ့ရဲ့ဒီမိုးဖားရီလာပြီးတော့ပေါ့နော်ဒါမျိုးကဘာလို့ခေါ့တော်လိုင်းရင်မောင်ဓမ္မအချင်းလာပြီးတော့အားဖြည့်တာပါအားပေးတာပါပြီးတော့ဒီဘွဲမှာအာကိုပေါ့အစီအစဉ်လေးမတိုင်ခင်မှာပေါ့နော်ဒါကျွန်တော်တို့ဒီ FABC နဲ့ကျင်းပတဲ့ဒီဟိုဟာလိန်လန်ပွဲလေးတွေဒီကားလေးတွေလိန်လန်တနေ့ပွဲလေးတွေပါဝင်ပါမယ်။၈၀၀၀၈၀၀ပါ။အဲ့ဆိုရင်ခုနကတော့ဆက်တက်ပါတယ်ဒါရိုက်တာကိုပေါ့ရဲ့တိုက်ရိုက်အမေးဖြေကဏ္ဍကိုပေါ့ရေးဆွဲထားတဲ့မင်းကိုနိုင်ရုပ်ပုံပကြီးကားပကြီးနုရင်ရေးဆွဲထားတဲ့ဒေါ်အောင်ဆန်းစုကြည်ရုပ်ပုံပကြီးကားနဲ့ဗိုလ်ချုပ်အောင်ဆန်းပုံပကြီးကားတွေကိုလည်းလီလန်တင်ရောင်းချခဲ့ကြပါတယ်မြို့တော်လိုင်းရဲဘော်တွေရဲ့ဘဝတရားဥပမာတွေကိုကျွန်တော်ဖော်ထုတ်တဲ့ဒိုက်တာကိုပေါ့ရဲ့ဇာတ်လမ်းတစ်ပုဒ်ဖြစ်တယ်ဒါဟာကျွန်တော်တို့တော်လိုင်းရေးတွေအများကြီးအားတက်စရာတစ်ခုဖြစ်တယ်လို့ဒါရောက်ကြတဲ့အားလုံးကလည်းဒီတော်လိုင်းရေးမှာကျွန်တော်တို့ဘလို့ပတ်ဝန်းဆောင်ရွက်ကြမယ်ဆိုတာအခန်းကဏ္ဍတစ်ခုနဲ့ပတ်ဝန်းဆောင်ရွက်ကြတဲ့လူတွေဖြစ်တယ်ဒီကျွန်တော်တို့ရုပ်ရှင်ဒီဆန်ဖရန်မာကိုကကျွန်တော်တို့ရောင်းရတဲ့လမ်းမှာက900ကျော်ပဲအဲ့တော့ကျွန်တော်တို့ရဲ့ဆန်ဖရန်မာကျွန်တော်တို့မြို့တော်လိုင်းကိုထောက်ခံအားပေးတဲ့လူ900ကျော်အနည်းဆုံးရှိရဲဆိုတာကျွန်တော်ပြသနိုင်တဲ့ပွဲလေးပွဲလေးဖြစ်တယ်အဲ့လိုပဲကျွန်တော်တို့မတောင်းမီတော့မိုးခါရည်ဆိုတဲ့ကိစ္စလည်းဒါအားလုံးသိတဲ့အတိုင်းပဲအဲကျွန်တော်တို့ဒီလိုအတွေ့အကြုံဒီလိုခံယူချက်ရှိတဲ့လူတွေကဘယ်တော့မိုးခါရည်မတောင်းဘူးကျွန်တော်တို့ကဒီတော်လန်ရေးကအချိန်ကြာလာကြာလာတမ်းများလူတွေကပြောကြတယ်လေကျွန်တော်တို့ဒီလူတွေကအားရော့လာပြီးဟိုဒီအားငယ်လာပြီးဟိုထောက်ဟိုဘယ်လိုပြောမလဲဟိုဟိုနှေးဝါပြီးတော့ပေါ့နော်ဒါပေမဲ့ဒီနေ့ဒီလိုပွဲရဲ့အတွေ့အကြုံချီးကျင်းအားဖြင့်ကျွန်တော်တို့တော်လန်ရေးကအားလည်းမရော့ဝါဘူးနှေးလည်းမလေးဝါဘူးစားတဲ့ဘူပို့ပြီးတော့2-3ဆမကတိုးလာလို့ကျွန်တော်ယုံကြည်တယ်ဗျ။ဘာလို့လဲဆိုတော့အခုလာကြတဲ့လူအားလုံးရဲ့ရွက်ရွက်ရော်ပေးလူတွေအလှူဝေးတွေလာရောက်အားပေးတဲ့လူတွေစိတ်ဓာတ်တွေစကားသံတွေကြားတော့တွန်လိုင်းကအများအောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဟုတ်အရင်ကအောင်မြင်တယ်လို့ပြောအောင်ပါပဲเนาะ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပထမတည်းကစိတ်တော်မကူဘူး။ပေါ့ပေါက်ကဲညစ်တာဆင်နေတာအရင်ကသူပေးဆက်ခဲ့တယ်ဆိုတော့စိတ်မကူဝင်ပဲကျမတို့ယုံက900ကျော်ဖြစ်နေတဲ့အတွက်ကြောင့်ပေါ့နော်။နောက်ပြီး San Francisco ကလည်းလာတဲ့အခက်ခဲတွေရှိတယ်အလုပ်တွေလုပ်ကြတော့အဲ့ဒီရွက်ပေါ့နော်ယုံပြည့်ယုံရှံမပြောနိုင်ပါဘူး။ဒါပေမဲ့ယုံပြည့်ယုံရှံကိုကျမတို့ချိုတင်ပြီးတော့လည်းပြောနိုင်တယ်။ကိုပေါ့ပုံပါတီရှပ်တွေလည်းရောင်းချခဲ့ကြပြီးရုပ်ရှင်လက်မှတ်ရောင်းရငွေတွေအစားအသောက်ရောင်းရငွေတွေအလူခံရရှိငွေတွေနဲ့ပကြီးကားလီလန်တင်ရောင်းရငွေစုစုပေါင်းဒေါ်လာ600ငွေကျော်တို့ကိုမြန်မာနိုင်ငံအတွက်လူတန်းသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါဤသူတွေရဲ့စူပေါင်းအားနဲ့ဒီတိုက်ပွဲမှာငါတို့